ယူကရိန်းကိုရုရှားဘက်ကနေပြီးတော့စီးရီးယားတိုးပြီးတော့ထိုးစစ်ဆင်လာတာကိုဟန်တားဖို့အတွက်ယူကရိန်းဘက်ကလူနေတဲ့လက်နက်တွေထောက်ပံ့ရေးအရေးပေါ်လိုအပ်နေတဲ့အခြေအနေကိုတနင်္ဂနွေနေ့ကဥရောပမှာရောအမေရိကန်ပြည်ထောင်စုမှာပါအရေးတကြီးဆွေးနွေးကြပါတယ်တချိန်တည်းမှာပဲလူတွေတိဒုက္ခရောက်နေတဲ့အခြေအနေကိုဆုံးသတ်ဖို့အတွက်ပြည်ပခါကိုငြင်းငြင်းချမ်းချမ်းအပြေရှာဖို့တောင်းဆိုတာတွေကလည်းရှေ့တန်းရောက်နေတာပါ Veronica Balderas Iglesias သတင်းပေးပို့တာကိုကိုသိန်းထိုင်ကိုပြောပြပေးပါရှင်ယူရိနင်ကဒေါညာခဒီတာယထာဘူတာယုံတို့ခုရုရှားဘက်ကပြင်းမှတ်ကိုချိန်ရွယ်တိုက်ခိုက်တဲ့ဘုံထိမှန်တာကြောင့်တနင်္ဂနွေနေ့ကမီးလောင်ပျက်စီးခဲ့ပါလေဖေဗူလာ19ရက်နေ့ကရုရှားဘက်ကတင်ထားတဲ့ယူကရိန်းနိုင်ငံ FD ဘက်ကမျိုးတဲ့ရုရှားစစ်တပ်ခေါင်းဆောင်တွေလှည့်လည်ဆစ်ဆင်းနေတဲ့ပုံတွေလည်းထွက်ပေါ်လာပါတယ်။ယူကရိန်းဘက်ကစိတ်သက်ခိုင်မာနေစေဆိုပေမဲ့လို့ခုခံစစ်ကိုဆက်လက်ဆင်နွှဲဖို့ပထမဆုံးလက်နက်လိုအပ်တဲ့အကြောင်းယူကရိန်းကာကွယ်ရေးဝန်ကြီးပရက်စတန်ဥမာရော့ဖ်ကပြောပါတယ်။ In the mathematics of war တင်ချာနီးရပဲစီးရီးကိုပြန်တွက်ကြည့်ပါစီးပွားရေးကိုကြည့်ရင်တို့ဘက်ကစီးပွားရေးကဒေါ်လာ1ထရီလီယံလောက်ရှိတဲ့စီးပွားရေးပါအခြေခံအားဖြင့်ကျွန်တော်တို့ကိုပေးထားတဲ့ဂရီကိုတွေအတိုင်းအချိန်မီမလုံနိုင်ကြဘူးဆိုရင်ကျွန်တော်တို့ဘက်ကလူတွေတေဆုံးမယ်နေမျိုးတွေဆုံးရှုံးပါလိမ့်မယ်အမေရိကန်မျိုးသားလူကြိုရေးချန်ပီဂျိတ်ဆူလီဗန်ကတော့ ABC ရုပ်သံနဲ့မီးပြန်ကတ်မှာလောလောဆယ်အမေရိကန်အောက်လွှတ်တော်မှာရှေ့တိုးလို့မရပဲရက်နေတဲ့ယူကရိန်းကိုဒေါ်လာဘီလီယံ63သန်းကူညီပေးရေးဥပဒေချမ်းအောက်လွှတ်တော်မှာမဲခွဲဖို့အမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌမိုက်ဂျွန်ဆန်ကိုတိုက်တွန်းနေပါတယ် Speaker Johnson if he put this bill on the floor အောက်လွှတ်တော်ဥက္ကဋ္ဌမိုက်ဂျွန်ဆန်အနေနဲ့ဒီဥပဒေချမ်းကိုအောက်လွှတ်တော်မှာတင်ပြခဲ့မယ်ဆိုရင်ယူကရိန်းကိုကူညီရေးပါတီနှစ်ရက်စလုံးကအခိုင်အမာထောက်ခံမဲပေးကြမှာပါအထက်လွှတ်တော်မှာလည်းဒီလိုထောက်ခံတာကိုကျွန်တော်တို့တွေးခဲ့ပြီးပါပြီလိုအပ်နေတဲ့ကြီးရွေးဖြည့်ဆည်းပေးမယ်ဆိုရင်ယူကရိန်းအနေနဲ့ပြက်ပြက်သားသားရက်တီဗီရုရှားကိုပြန်တိုက်နိုင်ပါလိမ့်မယ်ယူကရိန်းကိုရုရှားကျူးကျော်တိုက်ခိုက်ခဲ့တဲ့နှစ်နှစ်ပြည့်နေ့အပြီးအမေရိကန်မျိုးသားလူကြိုရေးချန်ပီဂျိတ်ဆူလီဗန်ရဲ့ပြောဆိုချက်ထွက်ပေါ်လာတာပါယူကရိန်းနိုင်ငံအတွက်စည်စနာဝန်ထမ်းကူညီလုပ်ကိုင်ပေးနေသူတို့ဖြစ်တဲ့ Absentia Life Chance ဘာကတော့အခုလိုသတိပေးပါလေပဗီရမရှိုပရမဟာဇနမယ်ဒစ်စီဇနမယ်ကျမကတော့အောင်ပွဲရမယ်ဆိုတာကိုယုံတယ်တကဘာလုံးကကျမတို့ကိုထောက်ခံနေတာတကယ်လို့ယူကရိန်းရှုံးနိမ့်ခဲ့ရင်နိုင်ငံတနိုင်ငံတည်းကိုတကဘာလုံးကရှုံးနိမ့်သွားတာမျိုးဖြစ်နေပါတယ်ယူကရိန်းနိုင်ငံကခရီးငယ်တွေကတော့စစ်ရဲ့ရိုက်ခတ်မှုဒဏ်အထံချက်တွေကိုပြင်းထန်ခံနေရပြီးတော်တော်များများခြေခွဲဝန်းနေရတဲ့စိတ်ခံစားချက်တွေကြောင့်ကြောင်းနေလဲဆင်မတက်ကြတော့ပါဘူးတင်းငွေတွေကဗာတီကန်ဝိပုစုတောင်းပွဲမှာပုပ်ရမင်းကြီးဖရန်စစ်ကအခုလိုမြစ်တာရခံပါတဲ့ Suplico que se retrove quel posto ရာမြတာမှုနဲ့ရေရှည်တည်တဲ့နဲ့ငြိမ်းချမ်းရေးကိုရဖို့တန်တမာရေးအရာအဖြစ်ရှာနိုင်တဲ့အခြေအနေကိုဖန်တီးနိုင်အောင်အ ਨੇ ချင်းမဲ့ဖြစ်ဖြစ်လူသားချင်းစာနာထောက်ထားကြပါလို့မြစ်တာရခံလိုပါတယ်ယူကရိန်းသမ္မတဘလာဒိုမာဇယ်လန်စကီကတော့လာမယ့်လတွေအတွင်းငြိမ်းချမ်းရေးအတွက်ထိပ်သီးဆွေးနွေးပွဲတစ်ခုရှိတယ်လို့သတင်းစာရှင်းလင်းပွဲမှာပြောဆိုတာကြောင့်ငင်းချမ်းရေးအတွက်မျောလင်းချက်မှိန်ပြပြကိုတော့တွေ့နေရတဲ့အနေအထားဖြစ်ပါလေ။ Persi Summit in Oricini Vin Vid Budisa နဲ့ရှင်ရတဲ့အချက်လက်အရာလာမယ့်နှွေဦးမှာပထမထိပ်ပြီးဆွေးနွေးပွဲအခွင့်ကျင်းပပါလိမ့်မယ်။တန်တမန်ရေးအရာအချိန်ရလာတဲ့အခွင့်ကောင်းကိုလက်လွတ်ခံလို့မရပါဘူး။ဆွစ်ဇာလန်မှာဆွေးနွေးပါလိမ့်မယ်။ဒုတိယထိပ်ပြီးဆွေးနွေးပွဲကိုလည်းဥရောပတိုက်တနေရာမှာကျွန်တော်တို့ထပ်ဆွေးနွေးကြပါတယ်။ထိပ်ပြီးဆွေးနွေးပွဲကရလာတဲ့ငင်းချမ်းရေးအခြေခံဆိုပြချက်အားလုံးကိုရုရှားဘက်ကိုတင်ပြမယ်လို့ယူကရိန်းသမ္မတဗလာဒိုမာဇယ်လန်စကီကပြောပါတယ်။ဒါမှမဟုတ်ရုရှားဘက်ကဒီဆိုပြချက်တွေကိုလက်ခံပါမယ်ဆိုတော့အာမခံချက်တော့မရှိတဲ့အကြောင်းသမ္မတဇယ်လန်စကီကိုယ်တိုင်ဝန်ခံပြောဆိုထားကြပါခင်ဗျာ။